လူပြောဘွားနဲ့အိမ်တော်နဲ့ဘွားဆိုတော့ကဘယ်လိုပြောမလဲတမီးလေးရလာတဲ့အချိန်မှာအေးပေါ့တမီးကြောင့်မတမီးကြီးလာတာလေးကိုဒီတိုင်းပဲထိုင်ကြည့်နေတော့ဘွားထိုင်ကြည့်ပြီးတော့သူ့ကိုပြုစုပြောထောင်နေတယ်ဒီလောက်ပါပဲအဲ့ဒီစိတ်လေးဝင်လာလို့ထင်ပါတယ်ကျွန်တော်ဒီဘက်ရီဒန်ကုန်ကိုတခါမှ7နှစ်ကျော်ရှိပြီးအချိန်မချဘူးเนาะရန်ကုန်ကြောက်တာလည်းပါတော့ပေါ့အခုကတော့ကြောက်စိတ်နဲ့မဟုတ်ရင်းရင်းမှုနဲ့ခြေချတာဖြစ်တဲ့အတွက်ကျွန်တော်ခွန်အားရှိတဲ့လောက်ကျွန်တော်အခုအလုပ်တွေလိုက်ဆက်နေတယ်ခေါ်တဲ့လူတွေကလည်းခေါ်ပြီးပြီးရှိုးစုံမယ်ဟာတွေလည်းများတယ်များတော့များနေပွဲတွေလည်းလက်ခံတာတွေပေါ့ဆွဲမှာပါကျွန်တော်ဘောဒီလိုဘောဘကူးမှာရှိုးလေးရတော့ကျွန်တော်တရစ်ဘာမှာရှိုးလေးရတော့ရန်ကုန်တက်ချင်းလေးပေါက်သွားတော့ပေါ့ရန်ကုန်တက်ချင်းလေးပေါက်သွားတော့ကရန်ကုန်တက်မှဖြစ်တော့မယ်ထင်တယ်လို့ဘာဖြစ်လို့လဲဆိုတော့အရှိမလဲကျွန်တော်တို့ရဲ့ဆရာတွေဂူရူတွေကြီးကလမ်းကြောင်းတော့ခင်းပေးနေပြီလို့အဲလိုရန်ကုန်တက်မှအဆင်ပြေမယ်ထင်တယ်လို့အားနဲ့စိတ်ကူပေါ့လို့စိတ်ကူပေါ့တော့နဲ့တန်းလုပ်လိုက်တာအင်ဂျီတော်နဲ့ထဲပဲပါတယ်အခုအာတွေ့တဲ့ဆိုင်ဝယ်ဝစ်တာအဲ့လိုပုံစံပေါ့အဲ့လိုလေးဖြတ်တန်းနေတာပေါ့လေအဲခွေကြတော့လဲကျွန်တော်ဒီမှာကျွန်တော်တို့ဘာလေးစုံမယ်ပွဲလေးစုံမယ်နှစ်ပွဲခွာပြီးတော့ပတ်စံလေးစုံမယ်မိမောက်ကိုလည်းပတ်စံလမ်းပို့မယ်ပေါ့နော်အဲအရာတော့ပို့တော့ပြောင်းသွားပြီကျောင်းတော့ဝါရောဒီကဘာဖြစ်လို့ပြောင်းသွားလဲဆိုတော့ဖေနေရရောက်လာတော့လဲခန္ဓာချက်ကတမျိုးပေါ့နော်လူပြိုးဘွားတော့လည်းခန္ဓာချက်ကတမျိုးဆိုမတူပါဘူး6နှစ်ကျော်လောက်ကြာသွားပြီခင်ဗျဟုတ်အဲ့ဒီအချိန်မှာအာယုံရလာတာလည်းပါပါတယ်ကျွန်တော်နှလုံးသားကလည်းတောင်းဆိုအောင်နဲ့ဝုန်းတိုင်းအလုပ်တစ်ခုကိုဝုန်းတိုင်းလုပ်တာကောင်းပါလူပြိုးဘွားနဲ့အိမ်တော်နဲ့ဘွားဆိုတော့ကဘယ်လိုပြောရမလဲတမီးလေးရလာတဲ့အချိန်မှာအေးပေါ့တမီးကြောင့်မတမီးကြီးလာတာလေးကိုဒီတိုင်းပဲထိုင်ကြည့်နေတာပေါ့လေထိုင်ကြည့်ပြီးတော့သူ့ကိုပြုစုပြောထောင်နေတယ်ဒီလောက်ပါပဲအဲ့ဒီစိတ်လေးဝင်လာလို့ထင်ပါတယ်ကျွန်တော်ဒီဘက်ရီဒန်ကုန်ကိုတခါမှ7နှစ်ကျော်ရှိပြီးအချိန်မချဘူးတော့ရန်ကုန်ကြောက်တာလည်းပါတော့ပေါ့အခုကတော့ကြောက်စိတ်နဲ့မဟုတ်ရင်းရင်းမှုနဲ့ခြေချတာဖြစ်တဲ့အတွက်ကျွန်တော်ခွန်အားရှိတဲ့လောက်ကျွန်တော်အခုအလုပ်တွေလိုက်ဆက်နေတယ်ခေါ်တဲ့လူတွေကလည်းခေါ်ပြီးပြီးရှိုးစုံမယ်ဟာတွေလည်းများတယ်များတော့များနေပွဲတွေလည်းလက်ခံတာတယ်ပေါ့ဆွဲမှာပါ6နှစ်အတွင်းမှာပြောင်းလဲတာအခု26နှစ်အတွင်းမှာပြောင်းလဲသွားတာပေါ့နော်သုံးမှုရှိရဲ့ပေါ့ဆိုင်ဖွင့်တယ်ဆိုင်ပြုတ်သွားတယ်ဒါပေမဲ့ကန်ကောင်းစွာနဲ့မိမရခဲ့မိမရခဲ့ဟုတ်တယ်ပြီးတော့ကန်ကောင်းတာလည်းတမီးလေးရခဲ့တော့เนาะအဲ့ဒါကျွန်တော်ရေးစုလက်ဆောင်လေးပေါ့ဟုတ်ဆိုင်ပြုတ်ပြီးတော့ဆိုင်ကလည်းကျွန်တော်ကအပျော်တဘောပေါ့เนาะကျွန်တော်ရဂေးဆိုတဲ့ကောင်းချင်အောင်မှတားတဲ့သွားတဲ့အတွက်ကျွန်တော်အကြိုက်ဆုံးကျွန်တော်ဂျမေကာကနိုင်ငံကစေးအောင်နေတုတ်ထားတဲ့ကျွန်တော်ယူတယ်အပြင်ကစုပ်ပြတ်တက်နေပြီမှာအထက်တဲ့ဝင်လိုက်စိတ်ချမ်းသာသွားတဲ့တဘောပေါ့เนาะအဲ့လိုပေါ့စိတ်ပေါ့အဲ့ဒီဟာလေးနဲ့ကျွန်တော်လုပ်ခဲ့တာပေါ့ရှုံးသည့်ဖြစ်စေမရှုံးသည့်ဖြစ်စေကျွန်တော်အဲ့ဒါကြီးစိတ်ဝင်စားပေါ့ကျွန်တော်လုပ်ချင်တာအမှုပညာဟောအတွက်ကိုဆိုင်ပြုတ်သွားတဲ့အတွက်လည်းဘာမှဖြစ်ပါဘူးပြန်လီထောင်လို့ရတယ်ပေါ့နော်အကောင်လေးကြတော့ပြန်လီထောင်လို့ရတဲ့တဲမှာပါတယ်ပေါ့တော့ဒုတိယတစ်ခုကျတော့မိသားစုပေါ့နော်လူပြိုးဘွားတော့နေခဲ့တယ်လွတ်လွတ်လပ်ပဲ freedom ပေါ့နော်ရရသမျှသုံးအကုန်သုံးဖြုံးချစ်သူဘွားလည်းအတိုင်းပဲသုံးဖြုံးသူတပြားမမဲ့အခုကျတော့အင်တာနက်ဘွားတော့တမီလေးမွေးလာတော့သုံးဩသုံးဖြုံးလို့တော့သုံးဖြုံးချင်းသုံးဖြုံးချင်းပဲမဲ့လဲနည်းနည်းတားရတာပေါ့နော်အခုရင်တော့တသိန်းသုံးနေဆိုရင်အခုဆိုရင်မိမရှင်နေလက်ဖြန်တောင်းတာပေါ့တသောင်းလောက်ပေါ့မိမရင်ကတသောင်းလောက်တော့ပြေးပါအောင်ဟာဘာသူကအဲ့တော့အတွန့်တက်တည်းရယ်ပေါ့နော်ဘာလို့ပို့တော့မဟုတ်ပါလက်ဖေးလေးတောက်ဖို့ဘာညာဟဲ့လက်ဖေးတောက်တာလို့လားတော့ဘလို့ပေါ့9000 6000ပို့သူကကျွန်တော်တောင်းရင်လည်းဘာမှမပြောဘေးနားမှာငုတ်တုတ်ကြီးပဲအဲ့လိုတောင်းငုတ်တုတ်ကြီးအဲ့ဒီသူကသူ style နဲ့သူနေခဲ့တဲ့သူ style ပေါ့လေတောင်းလဲဘာမှမပြောမတောင်းလဲဘာမှမပြောဘူးအဲသူကတော့ကျွန်တော်ပေါ့တော်တော်နားလည်မှုကြီးတဲ့မိန်းလေးပေါ့လေအဲ့တော့ကိုလည်းကြောင်းလဲဖို့အတွက်ကျွန်တော် 2024 မှာရန်ကုန်ခြေချမိတာပေါ့လေဟုတ်တမီးလေးအတွက်နဲ့သူ့အတွက်ပေါ့လေပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေခြေသူရှိတဲ့မိတ်ဆွေတွေခြေသူဆက်ဖို့ပါဒီလောက်ပါပဲတပြေးပြေးနဲ့ကျွန်တော်ရဲ့ယုံကြည်အောင်ပေါ့နော်ယုံကြည်အောင်ကျွန်တော်ပြောင်းလဲပေးတယ်မဟုတ်တာတွေလည်းမဟုတ်တာတွေလည်းအကုန်ပြောင်းလဲပေးတယ်ဟုတ်တာတွေလည်းအကုန်ပြောင်းလဲပေးတယ်ဆိုတော့သူကျွန်တော်ကိုအဓိကတော့ယုံကြည်ခြင်းနဲ့နော်ယုံကြည်ခြင်းတက်ကိုသူကျွန်တော်လောက်ရက်တွေကိုသူသဘောကျနှစ်သက်တယ်ကျွန်တော်လောက်ရက်တွေမှတ်နေစင်မှတ်နေတဲ့သူဘာမှမပြောဘူးဘာမှလည်းမတောက်အခုဆိုလဲကျွန်တော်ကလေးလေး6လနဲ့ကျွန်တော်တမီး6လလောက်နဲ့ကျွန်တော်လည်းပြောမယ်ဆိုရင်တော့တတိတော့ရတော့ဘုနော့ဖခင်တရားအနေနဲ့ဒါပေမဲ့လဲဘွားဆိုတဲ့အတိုင်းဖြတ်တန်းမှဖြစ်တဲ့မိမကြီးခဏတော့ငါ့ကိုတီးခံပေးပေါ့ဒါတွေကအကုန်လုံးကနင်းတို့အတွက်ကောင်းမှုအတွက်ပေါ့ပြီးရင်ငါတို့ကိုကြီးကဲတဲ့ခြေသူရှင်တွေကောင်းမှုသာဖို့အတွက်လူသားတွေပြန်ကူညီနိုင်ဖို့တော့ဒီလောက်ပဲစဉ်းစားတော့အတွက်ကိုလွမ်းလျက်နဲ့ခွဲခဲ့တာပေါ့သူကတော့ဒီဘွားတွေကတီးခံခဲ့တာပဲဟုတ်လားတောင်းရင်လည်းဘာမှမပြောမူးနေလည်းဘာမှမပြောဘူးကိုယ်နေလည်းဘာမှမပြောဘူးငါတို့ပဲထိုင်နေရတယ်သူပဲချင်းပြင်လာမလဲပဲထိုင်ဆောင်နေမှာသူကအဲ့လိုလိုမျိုးပေါ့မမအမားတွေမှန်တယ်လည်းမပြောဘူးမားသည်လည်းမပြောဘူးချိုးသည်လည်းမပြောဘူးခါသည်လည်းမပြောဘူးအေးနင်းဘဝနေသွားရမှာနဲ့လွန်ရင်နဲ့နင်းနေပြီတိုင်မနေမလွန်ရင်နေလူပြန်ဆက်နေရမှာပေါ့အဲ့တော့ဒါပေမဲ့သူကဘာမှမပြောကိုကျွန်တော်ကိုကျွန်တော်ထိန်းချောင်းတာလည်းပါပါလေအဓိကကျွန်တော်စိတ်လေးကိုနန်းနန်းလေးလေးဖြစ်ဖို့ပေါ့
ပြောတော့ဘာမှမပြောဘူးဒါပေမဲ့သူ့အများကြီးချစ်တာပေါ့အဲ့ဒါဆိုအရင်ကတော့နေပြီးကမ်းမယ်ဆိုတဲ့ series နဲ့မရသူ့ကြောင့်နေဖြစ်လာတာအဲ့လိုလည်းမဟုတ်ဘူးအဲ့ကျွန်တော်ကသူလည်းမဟုတ်ဘူးအဲ့သူလည်းမဟုတ်ဘူးလေရှောင်းစားကျန်လိုက်တော့အဲ့အဲ့လိုပေါ့နော်အဲ့ကျွန်တော်အဲ့ကျွန်တော်မဟုတ်ဘူးပြကျွန်တော်ခွေထွက်ပြီးတော့မှ2020ဒုတိယအချိန်ပြန်သွားပြန်နေတဲ့အချိန်2000 the vibe မြန်မာပေါ့နော်ကျွန်တော် 2023 မှာပြန်ပြီးတော့ no woman no crime ပြန်ပြီးတဲ့အချိန်ပြန်လာနေမှာပေါ့ကျွန်တော်တကယ်ကြီးနဲ့ပြန်တွေ့တာပေါ့သူအဲခွေနဲ့တော့သူနဲ့တော့မဆိုင်ဘူးပေါ့လုံးနေနော်အဲ့လိုပြဟုတ်အဲတငယ်ချင်းဘောငယ်တငယ်ချင်းចောင်းနေပဲပေါ့ဘောငယ်ငယ်တွေကကျွန်တော်တို့အထာကတုံးမှာပြုံးနေမှာတက်ခဲ့တာပေါ့အထက်ကနေ၅တန်းတည်းဆိုတော့ကမြင်ဘူးနေကြဟုတ်ဒါသူအတိုင်းပါပဲမျက်နှာသေးလေးနဲ့ ever ထိုင်နေရចောင်းခန်းထဲမှာသူတရားအောင်တည်းရှိတာအဲ့ဒါဘယ်သူမှမရှိဘူးငေးကြည့်ခဲ့ရတာပေါ့လေမိမရေးလို့ငါရန်ကုန်တက်လိုက်အောင်မယ်ဘာလို့သွားလို့ဖို့လဲအခြေချဖို့လို့ဘာမှမပြောသူကောင်းမှုတွေလုပ်တယ်ဆိုတော့သူတိမှာပါအဲ့တော့ဒီတိုင်းပဲအခုချိန်ထိပြန်ရသေးတယ်လို့မပြန်ရသေးဘူးပေါ့လေကြိုင်လဲကြာသွားမယ်လာပိုင်းလည်းဖြစ်ဖြစ်မယ်နေ့ကြိုင်လည်းကြာသွားမျိုးပေါ့အဲ့တော့အရန်တိခဏနားလေပြီးတဲ့ကျွန်တော်ရဲ့ကောင်မလေးကိုမိမကိုကောင်မလေးရောမိမလေးရောချစ်တယ်လေကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်အချစ်ရဆုံးပေါ့အကြီးသူနားလေပြီးထားတာပေါ့နော်ဟုတ်အများကြီးပြောင်းလဲဟိုကျွန်တော်ရဲ့စိတ်တွေပေါ့နော်ကျွန်တော်အရင်တော့ဟာမကောင်းတာတွေကအများကြီးဆိုတော့အဲ့ဒီမကောင်းတာတွေကိုဒီအများမလုံနိုင်တဲ့အရာတစ်ခုပေါ့လေအဲ့ဒါတွေကိုကျွန်တော်တနေ့နဲ့ချတယ်ကျွန်တော်တက်စာဆိုတယ်ဒီလောက်ပဲမကောင်းတဲ့အရာတွေပြောင်းမကောင်းတဲ့အရာတွေကိုဆွလွန်နိုင်ခဲ့ရင်တော့ကောင်းတဲ့အရာတွေကကိုယ်တည်းဝင်လာနိုင်မယ်လို့ထင်ပါတယ်အဲ့တော့ကိုကျွန်တော်တို့ရာသက်ပြန်ဆွလွန်လိုက်တာပေါ့အရာအလုံးပေါ့ဟုတ်ကျွန်တော်တမီးကိုကျွန်တော်တိုးတက်စေချင်တယ်အများကြီးပြောင်းလဲစေချင်တယ်ပေါ့ဒါကလို့သူ့စိတ်ပေါ့နော်ကြီးတော်ထိုင်ကြည့်ချင်တာပေါ့ဒီလောက်ပါပဲအဲ့တော့ကိုကျွန်တော်အခုတည်းကနေစူးစမ်းထားမှာအသက်၄50လောက်မှာကျွန်တော်တို့ထိုင်ကြည့်နိုင်ပေါ့အဲ့ဒါပါပဲမပီကလာနဲ့တိတိတတာရောကြီးတက်နေပြီလားအဲတမီးကကြီးတက်နေပြီကြီးတက်နေပြီတော့အခု6လခွဲဆိုတော့ကသူအဖေကတော့သူအဖေနဲ့ကတွေ့လိုက်မတွေ့လိုက်ဆိုတော့သူအမေကတော့သူ့အမေကတော့သူမတ်မိတာပေါ့ကျွန်တော်ကတော့တွေ့ကျွန်တော်အတန်ကြာရင်တော့မတ်မိတာပေါ့ဟဲ့ရုပ်ကဆိုးတော့အမေလည်းနဲ့တော့လုံးနေရအဲကျွန်တော်တော့အရင်တော့အခုတော့တေချာလေးတော့တတ်မှတ်တာလေပေါ့အရင်တော့ထူးယတနာလေးလို့ပေးထားတယ်ဗျထူးယတနာလေးလို့တော့ပေးထားတယ်ဟုတ်ဟုတ်ထူးယတနာလေးရက်တရတော့မပြည့်ရက်တရတော့ပြည့်သွားပြီပေါ့သူတနေ့လောက်မှပဲသူတို့ကောင်းကောင်းမွန်မွန်လေးမွေးနေ့လေးလုပ်ပြီးတော့ရှိတာပေါ့ထူးယတနာလေးလို့ခေါ်တယ်ဗျဟုတ်ဟုတ်တယ်ဗျကျွန်တော်ကိုယ်တိုင်ပဲရွေးချယ်ပြီးတော့ကျွန်တော်ကိုယ်တိုင်ပဲပေးထားထူးနေချင်တာပေါ့လေကျွန်တော်ရဲ့အာကျွန်တော်တပားလို့ပေါ့နော်အရာလို့တက်လင်းစေချင်တာပါတလောက်ပဲဟုတ်ဟုတ်တကယ်ရခိုင်တရားကတမီးကိုနော်နမဲကိုအာချင်းချင်းလေးလေးပြီးသွားချင်းချင်းပြီးသွားပြီဟုတ်တယ်ဗျဒီတိုင်းမှာဒါတော့ဖခင်ရဲ့စန္ဒာတိုင်းလို့ပဲထင်မိပါတယ်ဟုတ်ဟုတ်ဖခင်ရဲ့ဆန္ဒချက်ကဘလို့ဖြစ်စေခဲ့လဲကိုသူကြိုက်တာလို့ပေါ့မမအစီနဲ့ပေါ့အမှန်တင်ရပါပြီကိုယုံကြည်ရတဲ့လူတိုင်းလူတိုင်းသူယုံကြည်ရတဲ့သူရှိတာပဲအဲ့တော့ကိုဘေဘာသာဘေဘာသာအဲ့လိုတော့မပြောဘူးပေါ့ကိုယုံကြည်ရတဲ့ကိုကိုဝယ်ပေါ့ဒါဒီကျွန်တော်တို့အတွက်ကျွန်တော်ဆောက်ရှောက်ခြင်းတက်ကိုကျွန်တော်ဆောက်ရှောက်နေတဲ့ကိုဘုရားဆောက်ရှောက်တာပို့စင်ပြေမဲ့ထင်တာပဲအဲ့တော့ကိုအချင်းမဆုံးဆောက်ရှောက်ခြင်းကတော့ကိုယုံကြည်တဲ့ဘုရားပါပဲအဲ့ဒါပဲကျွန်တော်ပြောခြင်းပါတယ်ဟုတ်